ဟင်းဝီယန်ကိုဇီလာမြောင်ပေးလို့ပြီးနောက်ပို့ပို့ရောမဲ့အဆိုပြေတစဉ်ပရိသတ်ကျန်လုံးမဲမင်္ဂလာပါရှင်ဘာမစ်နောင်ကနေပြန်လဲကြိုးစိုးလိုက်ပါတယ်ဆိုပြေတစဉ်ဆိုတော့ကတော့အနေအပီနူညာတိမ်မွေးတဲ့မင်းသမီးကျော်လေးတစ်လက်ဖြစ်ပါတယ်ဆိုပြေတစဉ်ကစေကြောတဲ့အရွယ်ကလေးဘဝတွေကအနုပညာလောကကြီးကိုဝင်ရောက်လာခဲ့သူပါသူမရဲ့အမရိဖြစ်တဲ့မင်းသမီးကြီးစုံမြတ်သူစွာစုံမြတ်နန္
လက်အဖြစ်အောင်မြင်မှုတွေကိုများစွာသိမ်းပိုက်ထားပါတယ်။အနုပညာလောကမှာအရန်အောင်မြင်နေသူဖြစ်ပေမယ့်အခြေရင်းမှာတော့ဘာမှမသိတဲ့ကောင်မလေးတတ်တတ်ပဲဖြစ်ပါတယ်။ဆိုပြတဲ့စဉ်အနေနဲ့ချစ်သူရေးစားရလို့တခါမှမထားခဲ့ဘူးပါဘူး။ဒီလိုမျိုးအနေအေးပြီးရိုးသားလာတဲ့မင်းသမီးကျော်လေးဆိုပြတဲ့စဉ်ကအခုလက်ရှိမှာတော့မင်းသားဟင်းဝီယန်ကိုရေလာမြောင်းပေးလောက်ရတော့မှာဖြစ်ပါတယ်။ဆိုပြတဲ့စဉ်ကဟင်းဝီယန်ကိုရေလာမြောင်းပေးလောက်ပြီးနောက်ပိုးပိုးတဲ့မင်းကလေးတယောက်ဖြစ်ပရိသတ်တွေမြင်တွေ့ရမှာဖြစ်ပါတယ်။ဟင်းဝီယန်နဲ့ဆိုပြတဲ့စဉ်ဆိုတာကအနုပညာလောကတွေကိုစတင်ဝင်ရောက်လာချိန်တည်းကအတူတကွရှိနေခဲ့ကြပါတယ်။စကားပေါင်းများစွာကိုလည်းအတူတကွရိုက်ကူးခဲ့သလိုကြော်ညာတဲ့တခြင်းများစွာကိုလည်းလိုက်ဖက်ညီစွာနဲ့ရိုက်ကူးခဲ့ပါတယ်။ဒါတင်မကတယောက်ရဲ့အလုပ်တွေမှာလည်းတယောက်ကကူညီပေးခဲ့ပြီးအရန်ကိုယင်းနှိခင်မင်းနဲ့တငယ်ချင်းတွေအဖြစ်နေထိုင်ခဲ့ကြပါတယ်။ဟိဝီယန်နဲ့ဆိုဗီယက်တစဉ်တို့ကသာတငယ်ချင်းတွေဆိုပြီးပြောနေကြပေမဲ့အားလုံးရဲ့အမြင်မှာတော့သူတို့နှစ်ယောက်ကရီးစားတွေလိုထင်နေခဲ့ကြပါတယ်။ဟင်းဝီယန်ကလည်းဝိုင်းစုခိုင်သေးနဲ့လမ်းခွဲပြီးချိန်တည်းကတယောက်တည်းနေထိုင်ခဲ့ပါတယ်။တိတ်မကြသေးခင်အချိန်တုန်းကတော့ဟင်းဝီယန်ကနာမည်အစမှာအင်ကာနန်နဲ့စတဲ့ကောင်မလေးကသူ့ရဲ့ကောင်မလေးဖြစ်ကြောင်းပြောပြခဲ့ပူပါတယ်။ဒါကြောင့်ပရိသတ်တွေအားလုံးကတော့ဆိုဗီယက်တစဉ်လိုပဲထင်နေခဲ့ကြပေမဲ့ဆိုဗီယက်တစဉ်ကတော့သူမမဟုတ်ကြောင်းငြင်းဆန်ခဲ့ပါတယ်။ဒါပေမဲ့ပရိသတ်တွေကတော့ငယ်စဉ်ဆိုပြီးနာမည်လှလှလေးပေးကဟင်းဝီယန်နဲ့ဆိုဗီယက်တစဉ်တို့ဇုံတွဲလေးကိုဆပ်ပုတ်ပေးနေခဲ့ကြပါတယ်။ပရိသတ်တွေအားလုံးကလည်းသဘောတူနေခဲ့တယ်လို့လူကြီးမိဘတွေကအစမကန့်ကွက်ကြပေမဲ့ဟင်းဝီယန်နဲ့ဆိုဗီယက်တစဉ်တို့ကတော့တငယ်ချင်းဘဝနဲ့သာကျေနပ်နေခဲ့ကြပါတယ်။တချို့ကလည်းသူတို့ကတယောက်နဲ့တယောက်ချစ်နေကြပေမဲ့တငယ်ချင်းဆိုတဲ့စည်းကိုမကျော်ရဲပဲဖြစ်နေကြတယ်လို့ထင်ကြေးပေးနေကြပါတယ်။ဒါကြောင့်အခုလက်ရှိမှာတော့မင်းသမီးကျော်လေးဆိုဗီယက်တစဉ်ကပဲရေလာမြောင်းပေါက်လို့ပြီးတော့ဇလန်းစားရတော့မှာဖြစ်ပါတယ်။ဆိုဗီယက်တစဉ်နဲ့ဟင်းဝီယန်တို့ကအစိုးရမီကိုရဲ့တသိမ့်သိမ့်သူလို့အမည်ရတဲ့တခြင်းလေးမှာအတူတကွပါဝင်သရုပ်ဆောင်ထားခဲ့ပါတယ်။အစိုးရတခြင်းလေးမှာတော့ဆိုဗီယက်တစဉ်ကဟင်းဝီယန်ကိုသဘောကျပြီးနောက်ပိုးပို့ရမယ့်ပုံစံမျိုးဖြစ်ပါတယ်။ဟင်းဝီယန်ဘက်ကနေဆိုဗီယက်တစဉ်ကိုပြန်ကြိုက်မလားမကြိုက်ဘူးလားဆိုတာကတော့တခြင်းလေးမှာစောင့်ကြည့်ရမှာဖြစ်ပါတယ်။ဟင်းဝီယန်နဲ့ဆိုဗီယက်တစဉ်တို့ရဲ့အငယ်စဉ်ဖန်တွေကတော့တခြင်းလေးမှာပါအရောက်ပို့နေခဲ့ကြပါတယ်။ဟင်းဝီယန်ကိုရေလာမြောင်းပေးလို့ပြီးနောက်ပိုးပိုးတော့မဲ့ဆိုဗီယက်တစဉ်ကိုအားပေးနေကြလေးလားဆိုတာပြောပြခဲ့ပါအောင်ရှင်ဒီဗီဒီယိုလေးကိုဆုံးထိကြည့်ရှုအားပေးရတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါတယ်ရှင်